အဲ့ဒါနဲ့ပတ်သက်ပြီးတော့ဥပမာအနေနဲ့ပြောကြစို့တဲ့သဘေတုတ်သောစီအစရှိသောဥပမာတို့ဖြင့်လေဤဆိုသောအ내ကိုခေစွာပြမည်ဆိုတော့သဘေတုတ်သောစီဆိုတဲ့အတွက်ကြောင့်အောက်မှာသဘေစီတုတ်ဥပမာဆိုတာတွေ့လိမ့်မယ်အဲ့ဒါနံပါတ်1လို့တက်စသောလို့ပြောတဲ့အစရှိသောလို့ပြောတဲ့အတွက်ဥပမာနှစ်တစ်မျိုးတည်းမကအောင်ဆိုတာသိရမယ်ဟိုးအောက်ဆုံးမှာခยีလန်း၌ရေဥပမာတွေ့သလားအဲ့ဒါကိုနံပါတ်1လို့တက်အဲ့ဒါလေးကိုသိထားရမယ်ဟုတ်ပြီနော်ဥပမာဘယ်နဲ့ချက်ပါနဲ့ပါဥပမာရဲ့ခยีလန်း၌ရေဥပကဲဖတ်ကြဆိုတပိတ်စီတော့ဥပမာမှာစားလေးလုပ်ပြီး68လို့တက်ရ68ခยีလန်း၌ရေဥပမာတွေ့သလားအဲ့ဒါကိုလည်းစားလေးလုပ်2002ကဲဖတ်ကြပါဆိုတပိတ်စီတော့ဥပမာလက်သေးခွင်းစားပွင့်မယ်သာမဏေတပါတိကနေစဖွင့်သွားဖတ်မယ်။သာမဏေတပါတိသေကိုစီပြေသုံးလေးသာယာသာမှုသောမိအခြေ၌သာမဏေကိုခေတိကသေကျေဟုမိတ်ဆိုသည်။သာမဏေကသေ၌ရှိရှိနေပါသည်။ရှင်ယောဟုကြောင့်သည်။ကိုယ်ကခေတိကသာမဏေစီကိုယူတဲ့ရင်ဆောင်ဖြတ်စီရှိတယ်လို့ပြောနေတယ်စမယ်စီရှိတယ်ဘောတော့ဒီကိုကြီးရဲ့စီမရှိပါဘူးဆိုရင်ဆောင်ဖြတ်စီမရှိစီရှိစီမရှိဟုတ်ပြီနော်ညာလေးထူအတ္တကဥပမာဟုတ်ပြီနော်ကဲအောက်တစ်ချောင်းဥပမေယသွားမယ်ဤအတူပင်လိုင်းတားမယ်သရုပ်ထအရူပဇံတင်ညာဆိုတာလိုင်းထားလိုက်သရုပ်ထအရူပတင်ညာဒါဥပမေယเนาะဥပမာကိုနိုင်စပြီးတော့ဥပမေယအခုအဓိကသိဖို့ကဥပမေယကိုသိရမှာဥပမေယကိုနားမလည်မှဆိုလို့ဥပမာတွေနဲ့ပြထားတာကဲဖတ်မယ်သရုပ်ထအရူပဇံတင်ညာဒီလေညာမဟုတ်သည်မိလိုင်းတားမယ်တင်ညာမဟုတ်သည်မိတင်နေဝတင်ညာတင်ညာမဟုတ်သည်မိအဲ့ဒီထိတားဟုတ်ပြီနော်ဆက်မယ်မြင်းဆောင်လေးဖြတ်ယုံရင်သောတင်ခါရတို့မှတင်ညာသောတင်ဝိသီတင်ခါရဖြစ်ခြင်းတင်ညာရှိနေသောလိုင်းတားမယ်နာတင်ညာတင်ညာမဟုတ်သည်လည်းမဟုတ်ဒါတဲ့ကွင်းပြန်ပိတ်လိုက်ဆလုံးနေတာဗာပြောတာလေဆိုတော့ယဟန်တန်ဃာကြီးဆိုတာတပိတ်သုံးညတယ်တပိတ်သုံးညတယ်ဆိုတဲ့နေရာမှာဓမ္မမိတ်ဆွေများရှေးတုန်းကဆိုရင်ဟာလားမြေတပိတ်တို့တန်တပိတ်တို့သုံးရတယ်နော်ဒါဇာကုလဲဒီတိုင်းမှာပဲတန်နဲ့အကျုံးဝင်တဲ့စတီးတို့ဘာတို့လဲတန်နဲ့အကျုံးဝင်သွားတာပဲအဲ့တော့တန်တပိတ်တို့ဘာတို့တွေသုံးညတယ်မြေတပိတ်တို့ဘာတို့သုံးတယ်ဆိုဒီတပိတ်ထဲမှာပဲဆွန်းနေလဲထည့်ရတယ်ဆွန်းဟင်းနေလဲထည့်တယ်ရှေးတုန်းကဆွန်းဟင်းခွက်စာမရှိဘူးဓမ္မမိတ်ဆွေတို့ဒုတင်နေလဲသင်ခဲ့ဘူးတယ်เนาะအဲ့တော့အဲ့ဒီထဲမှာပဲဖုရားရှင်လက်ထက်တုန်းကလဲဆွန်းဟင်းခွက်စာမရှိဘူးတပိတ်တစ်လုံးနဲ့ပဲရှိသမျှအချိုတွေရောအချင်းတွေရောအကုန်လုံးငပိရေတွေရောဘာရောအကုန်လုံးပေါ့ငပိကြောတွေရောတရေသီးတွေရောအကုန်လျှောက်ထဲမှာထဲမှာပဲလောင်းလူသမျှထဲမယ်တချို့ကအမောအမြတ်ဆွန်းနေထဲမယ်တချို့တွေကြတော့အမောအမြတ်မဟုတ်ဘဲနဲ့ကိုစားကျွင်းလဲဖြစ်ခြင်းဖြစ်မယ်တချို့ကြတော့လေမရှိရှိတာဆိုတော့သိုးနေတာတွေရောထဲလို့ရတာလေယဟန်တန်ကဥပြပြထဲရမယ်လို့မပြောစားလက်စားဖြစ်နေပါတယ်ဗျာရတယ်စားလက်စားလဲကျွင်းနေလဲထရားလဲအလူမခံဘူးလားအဲ့တော့ထဲကြပြီဆိုတော့ဒီတပိတ်ထဲမှာကြားသမျှတွေကိုအကုန်လုံးသုံးဆောင်ပြီးပြီဆိုစေအောင်တော့စဉ်းစားကြည့်ဓမ္မမိတ်ဆွေများရေတပိတ်တို့တန်တပိတ်တို့ဆိုရင်ဒီရဲ့အနံ့နေစွဲနေမလားမစွဲနေလားစွဲနေတော့စေးတယ်သေးပြီးတော့နေလန်းတယ်လှမ်းနေမဲ့
ငပီတို့ဘာလို့ထဲ့ထားတာမျိုးဆိုအနံ့နေရပါနေပြီဆိုအဲ့အနံ့ပါသွားတော့အဲ့တော့ဘာလုပ်ရလဲဆိုအဲ့ဒီစပိတ်ကိုမီးပြန်ဖုတ်ရတယ်နော်အညှိတွေတက်လာပြီဆိုရင်မီးပြန်ဖုတ်လိုက်ရတယ်ဆိုတော့အဲ့ဒီအရာတွေကိုရှုပ်ပလိုက်တဲ့သဘောပဲအဲ့တော့မြေစပိတ်တို့ဘာလို့လဲမီးပြန်ဖုတ်လိုက်ပြီဆိုရင်ဆေးပြီးတော့မီးပြန်ဖုတ်လိုက်ပြီဆိုအနံ့အသက်သက်တာလေပေါ့အဲ့ဒီတော့တချို့ကြတော့ပို့ပြီးတော့ခံအောင်ဆိုပြီးတော့ဆေးကြောပြီးရေစီလေးပါတုတ်ထားလိုက်ကွဲမသွားနော်စီလေးတုတ်ပြီးတော့ဒီမမိတ်ဆွေတို့ချီးတို့ဘာတို့လိုမျိုးပေါ့ဥပမာဒီကလေးစီလေးတွေဘာတွေတုတ်ထားရင်ခိုင်တယ်ပေါ့အဲ့လိုမျိုးလေးနဲ့ထားထားတယ်တဲ့ဒါပေမဲ့အဲ့ဒီစီကစားဖို့ဆိုရင်မရဘူးသုံးရင်တော့ရတယ်ခြေတွေလက်တွေသုံးတယ်ဟုတ်တယ်လားခုနပြောတဲ့တပိတ်တို့ဘာတို့သုံးမယ်ဆိုရင်ရတယ်ဒါပေမဲ့စားမယ်ဆိုရင်တော့တပိတ်တို့ဘာတို့ချီးတို့လက်တို့ခြေတို့ကြတော့ဒါစားရမှာမဟုတ်တာဒီတိုင်းထားလို့ရတယ်ခုနပြောသလိုတပိတ်တို့ဘာတို့မှာတုတ်ထားတဲ့စီတွေဘာတွေရှိဒီထဲမှာအစားတစ်ခုထည့်စားလိုက်မိအဲ့ဒီစီတွေမကတ်ထားဘူးတကားကမကတ်ထားတာဖြစ်တဲ့အတွက်အဲ့ဒီစီရှိနေတဲ့တပိတ်ထဲမှာစွန့်ထည့်ပြီးစားလိုက်ရင်အဲ့ဒီစွန့်မှာစီနဲ့ရောနေတဲ့အတွက်မအပ်ဘူးသဘောပေါက်တယ်နော်ဒါကြောင့်စားတော့မယ်ဆိုရင်ခုနတုတ်ထားတဲ့ရည်ရွယ်ချက်ကစားဖို့တုတ်တာလားဒီအားကိုခံဖို့တုတ်ထားတာဒါဆိုရင်အဲ့ဒီစီကိုဘာလို့ကစေးပလိုက်အောင်စေးပြီးတော့မှဒီထဲမှာအစာထည့်မယ်ဆိုရင်တော့ဒါအပ်ပြီပေါ့ဒါကြောင့်အခုလေတာမဏေတပါးကတပိတ်ကိုမထေကြီးရဲ့တပိတ်ကိုနော်မထေကြီးရဲ့တပိတ်ကိုစီပြစ်တုတ်လိန်ထားတယ်ဆိုတာသူကဘာလဲဆိုတပိတ်ကိုဆေးပြီးတော့သူတေးတေးဆက်ချာတုတ်ထားတာပေါ့အဲ့ဒီအချိန်မှာတပိတ်မှာဘာရှိနေလဲတပိတ်ထဲမှာရှိတဲ့စီကစားလောက်တဲ့စီလားတုတ်ထားတာပဲရှိနေတာပေါ့ဒေအိုးတို့ဘာလို့မှတုတ်ထားတယ်လို့ပေါ့ဒါပဲဆိုစီထဲမှာဒေအိုးမှာစီတုတ်ထားတယ်ဆိုပါစို့ဒေအိုးမှာစီရှိမနေဘူးလားကဲအကြောကြောမယ်အဲ့ဒီစီနဲ့ရလားမရဘူးဟုတ်တယ်လားကြောမယ်ဆရာမအဲဒေအိုးယူခဲ့ဆိုစီရှိနေတဲ့ဆရာမကဲဒါဆိုအတော်ပဲကဲပဇွန်ကြောကြောစားရအောင်ဟဲ့ဆိုစီမရှိပါဟင်ငါ့ကိုပြောတော့ကတော့ရှိတယ်လဲပြောတယ်အခုမရှိဘူးလဲပြောတယ်လို့ပြောရင်စီရှိနေတာဒေအိုးမှာစီပေနေတာပြောတာဟုတ်ပြီနော်ကြော်လောက်အောင်တော့မရှိဘူးကြော်လောက်အောင်တော့စီမရှိစီမရှိနေတာလည်းမဟုတ်ဒါလည်းပြောချက်လားရုံရင်းသောတင်ညာကမရှိပိန်မွေသောတင်ညာမရှိတာတော့မဟုတ်ဘူးအဲအဲ့ဒီသဘောပဲအခုလဲဆရာကနေပြီးတော့မထေကြီးကနေပြီးတော့ကိုရင်တပည့်ယူခဲ့ဟာလာယာကုထဲတောင်းမယ်လို့ပြောတော့အရှင်ဘုရားတဲ့စီရှိနေပါတယ်အဲ့လိုဆိုလေအဲ့ဒီစီကိုခြေတော်ထဲကိုထည့်လိုက်ဆိုတော့ယဟန်တန်ငါတွေကစီသုံးညတယ်ခြေတော်တို့ဘာတို့မှကျမတို့ဟိုသီလနိဒေသတွေဘာတွေမှာရောအရှိပိုင်းကမထမ်းပိုင်းနေမှာရောသင်ရတယ်မဟုတ်ဘူးလားအဲပညာတစ်ခုသွားယူတဲ့အခါမှာဟာလာစီတွေဘာတွေလိမ့်ဆိုလို့ရှိရင်ဘာလုပ်ရလဲချက်ချင်းမလိမ့်ရအောင်အဲ့ဒီမထေကြီးကခေါင်းကိုလိမ့်ထားတာလားခြေတော်လိမ့်ထားတာလားမသိရင်အရင်ဆုံးခေါင်းကိုလိမ့်ရတယ်ဟုတ်လားမဟုတ်လားလက်တွေဘာတွေလိမ့်ပြီးတော့မှခြေတော်ကိုလိမ့်ဆိုခရီးတွေသွားကြတဲ့အခါခြေတွေဘာတွေကွဲကြလို့ပေါ့ဟုတ်အေးတဲ့အချိန်မျိုးじゃစီလိမ့်နေအဲ့လိုမျိုးစီရတော့စောင်းလို့ရလားမရဘူးစားလို့တော့စားမယ်ဆိုရင်တော့ကတ်ပြီးမှဘာမဆိုစားတယ်ဆိုတော့ယာကုထဲတောင်းမယ်ဆိုအရှင်မယားစီရှိနေတယ်ဆိုအကယ်ဒါဆိုစီကြည့်တော့တဲထည့်မယ်ဆိုတော့လေစီမရှိပါဘူးဆိုတော့ရှိတယ်လဲပြောတယ်မရှိဘူးလဲပြောတာဆိုတာဘာအဓိပ္ပာယ်လဲစီရှိနေတာကခုနပြောတယ်စီမရှိဆိုတာကျော်ခုနပြောတယ်စီတော့ထဲထဲလောက်အောင်တော့စီကမရှိမရှိဘူးလားဆိုတော့လေရှိနေစီဟာလာဒါကဘာပြောရလဲတိမ်မွေးတဲ့တင်ညာကိုယူတယ်နားရောလဲသွားပြီပေါ့ဒါကြောင့်ဤအတူပင်သရုတ်ထအရူပဇံတင်ညာသည်ခေရှားသောတင်ညာကိစ္စဆိုဝိပဿနာရှုခြင်းကစွမ်းနိုင်တဲ့အတွေ့အကြောင်းနေဝတင်ညာဟုတ်ပြီနော်မရှိဘူးလားဆိုရင်ယုံရင်သောသင်္ခါရတို့မှကျွင်းကျန်နေတင်တိမ်မွေးတဲ့သင်္ခါရအဖြစ်ကတော့ခင်ရှားရှိနေလို့နာသိညာနားလည်ပြီဆိုရင်လက်သေးခွင်းနဲ့အစာတွေထည့်เสียမလို့ပဲနဲ့ဖြေလို့ရပြီပေါ့ဟုတ်ပြီနော်ကြော်ပလိုက်တော့မယ်အောက်ကိုဆင်းမယ်ခရီးလန်းဥပမာထားလိုက်အောင်ခရီးလန်း၌ရေဥပမာခရီးသွားတော့ကဲတွေ့လားအာစာနှစ်ခုထပ်မနေဘူးလား
ဒါကြောင့်အောက်ကခရီးလမ်းရဲ့ရေဥပမာကိုဘာလို့ရမလဲဆိုဖြတ်လိုက်ရမှာဟာကွန်ပျူတာစာစီရင်နဲ့နှစ်ခေါက်ထပ်သွားတာဟုတ်ပြီနော်ကဲဒီဘက်ကိုကူးမယ်ဒီကပဲစဖတ်ရမှာမဟုတ်ဘူးလားကဲဆက်မယ်ခရီးလမ်း၌ရေဥပမာခရီးသွားသောမထေအားရင်ဆောင်ချက်အဲ့ဒါကရေရှိတယ်ဟုတ်ပြီနော်ရေရှိတာက6လောက်ဆိုမဲ့ရေလောက်ပဲဟုတ်လားဖက်နှက်တွေပါလေဖက်နှက်တွေပါပြက်မှာဆိုလို့ဖက်နှက်ချွတ်တော်မူပါလို့ပြောတော့မထေရဘလို့ထင်လိုက်လဲထိုအခါမထေကရင်ဆောင်ချက်ရေရှိမရှိပါဆိုတာပါလေချိုးလောက်တယ်ရေမရှိဝိပဿနာရှုလောက်တဲ့ပညာမရှိရေတော့ရှိမနေဘူးလားရှိတယ်တိမ်မွေ့သောပညာကတော့ရှိနေဒါနဲ့ဥပမာကဲဆက်မယ်ဤဥပမာ၌အဲ့အရာလေးဒီပြန်ပြီးတော့စတာပြန်လုပ်ပြီးတော့2000နှစ်ပေါ့နော်ခုနဒီဘက်စာမျက်နှာ2000ထပ်သွားတယ်